Oke, Chrome. Share scrollan. မင်္ဂလာပါအခုရောက်ရှိနေတဲ့နေရာကတော့ရှင်လင်းဘုံရှင်လင်းဘေးမြတ်စွာဘုရားကြီးတရင်သုံးနေရာကျောင်းတော်ဖြစ်ပါတယ်ဒီကျောင်းတော်ကတော့စကိုင်းတိုင်းဒေသကြီးခင်ဦးအော်ရှင်ဘုခရိုင်ရေဦးမြို့နယ်ပေါ့ခင်ဦးမြို့နယ်ရွာစီပုတ်တရားရေရွာစီပုတ်တရားအော်โอเคစေဘုတ်တရားကြည့်ရမှာတရှိပါတယ်ဒါချွန်းဥစားပေါ့တစ်တာအဆောက်ဦးကြီးပဲပေါ့ဒီတည်ဘာကြီးဒီအဆောက်ဦးကြီးอ่ะရှေးတုန်းကအဆောက်ဦးဒီကကတော့ဘောကရှေးတုန်းကအဆောက်ဦးဟုတ်ဒီဘက်ကအခန်းကရေဘောအခန်းကန်ဟုတ်မပေါင်းလိုက်တာဩဟိုဘက်ကတိုင်နေတကူတဲ့ရှေ့တုန်းကလည်းဟုတ်ဒီရွှေချထားနှင်းနေရာကျော်နှင်းနေရာလားဒီဩဆရာတော်တက်တော်တက်တော်ဘာရှိဒီဆရာတော်က85နှစ်ပဲရှိသေးရဲ့ဩတပည့်ကျမ်းမကြီးမကောင်းလို့မဟုတ်ဩဩကျေးဇူးနာပေးဖို့လားကျေးဇူးပါဆရာတော်ရပြီတရားကျွန်တော်တို့ကဟိုမန္တလေးဘက်ကနေပြီးဆင်းလာမန္တလေးဟုတ်ကဲ့ဟိုဒီကျွန်တော်တို့ဒီဗလဲချက်ပုတ်အဲ့ဒီမှာဟိုစဟောပြောပွဲလေးတစ်ခုလာလောက်တာပေါ့အဲ့ဒါအဲ့နေရာမှာကျွန်တော်သွားတဲ့နေရာကဟိုဖြစ်နေတဲ့ခါကျတော့ရှင်လင်းမြတ်မြတ်စွာဘုရားကြီးဖြစ်ပါတယ်ဒိတ်ထန်ပြီးတော့ခြေလေဘာဖြစ်ဘာဖြစ်မဲ့ဆိုရင်ကြွပါပေါ့မဖြစ်ဘူးဆိုရင်မကြွတတ်ပေါ့အဲ့လိုမျိုးကိုဆန္ဒတစ်ခုပေါ့ဟမ်အော်ဘုရားဝတ်ပြုပေါ့ဘုရားဝတ်ပြုပြီးတော့မှဆူတောင်းလေဟမ်ဟုတ်ကဲ့โอเคဒီထဲမှာရှင်နေတဲ့ဘုရားရုပ်ဝါးတွေကတော့ဟောလောကေသာနှစ်ပေါင်းများစွာထင်ကနေပြီးတော့มาလို့ထင်ရတဲ့ရုပ်ပါတော်များဖြစ်ပါတယ်စတိုက်ဒီဒီမြေထဲမှာထားလဲအခုမှထပ်ပြီးတော့လှုပ်ထားတဲ့ပုံစံတော်တွေရှိသလိုလောကေသာနှစ်ပေါင်းများစွာထင်ကလှုပ်ထားတဲ့ရှိစင်တုတော်တွေရှိနေရှိနေပါတယ်ဒီထဲမှာအများကြီးပါပဲโอเคအရင်ကို
ဟုတ်သူချောင်းမှုတင်တဲ့ပြေဆုံးပြီးတော့အဖေအဖူးတွေအတွက်စေအချမ်းမှုကိုပေးစင်နိုင်တဲ့အနေအထားလေးတစ်ခုပါကုသိုလ်ထူးကုသိုလ်မြတ်တွေကိုလည်းရရှိတဲ့ရရှိနိုင်တဲ့နေရာလေးတစ်ခုပါဒီကြောင့်တရင်ဆုံးနေတဲ့ကြောင့်လိုက်ဆရာတော်ကတော့တတော်ခုနှစ်ဆန်ကနေအရှိနေပါပြီဆရာတော်ကတော့ကျမ်းမာရေးအခြေအနေကြောင့်ကောင်းကောင်းအင်းတာနာအတွက်အနာယူနေရတဲ့အခြေအမျိုးဖြစ်နေပါတယ် สีปุเตียอยู่อ๋อกูดีกว่าสีปุเตียอยู่อ่ะเข้าเนาะตัวอีกเนาะไม่อยู่เนาะอยู่ห้องอยู่ห้องบ่สีตุเตียโหเราดูจ้าอูละสีตุเตียเนาะสีตุเตียสู่จ้าอูละสีอืมสีตุเตียอ๋อดาสีปุเตียอยู่ถ้าดิอขอวะเนี่ยกวดตะเนี่ยอืมขอวะละนั้นเนาะอ๋อ โอเคอ่ะสวยสินะอ๋อที่มาชี้ห้องสีดีกว่าเปล่าอ๋อที่มานั่งเสียไปชี้ดีอ๋อเข้าป่ะอ๋อที่มานั่งเสียไปชี้ดีอ๋อเข้าป่ะ ตรงนี้นี่ตะปงเลยจริงๆเดี๋ยวนี่ตรงนี้งานี้ตะปงซะเอาดีได้สิอ่ะโอเคอกูก็รอสีตุ๊ดเตียหมู่ห้องมาชินนี่แหละฮะดีอ่ะอย่างน้อยอ่ะนั้นน่อห้องลูกเกี่ยวว่ะเลยอ๋อดูไม่ย่อสีย่อเลยอืม Okay.